ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဖတ်ပြမယ့်ဝတ္ထုတွေကတော့ဆရာဒေါက်တာဇော်တန်ဘာသာပြန်ထားတဲ့ဇန်နီယာနှင့်နိုင်ငံရေးချဝတ္ထုတူများဆိုတဲ့စာအုပ်ထဲမှာဝတ္ထုတူတစ်ပုဒ်ဖြစ်တဲ့အချစ်ဦးဆိုတဲ့ဝတ္ထုတူပဲဖြစ်ပါတယ်အချစ်ဦးကဗျာဆရာရောဘတ်ဖရော့ဂါသူ့ရဲ့အချစ်ဦးကြောင့်ကိုကျွန်တော်ကိုမကြာခဏပြောပြတတ်ပါတယ်သူချစ်သူဟာစပင်နဲ့နဲ့မျက်လုံးနဲ့နဲ့နဲ့တစ်တစ်ပိပိနေတတ်တဲ့ယောက်ျားဆန်ဆန်မကြမ်းပုံပဲလို့ပြောပြခဲ့ဘူးတယ်။သူမရဲ့အမိကစာပရာပီဘော်ဒီလို့ခေါ်ပြီးသူမနဲ့ဖရော့စ်တို့ကဟိုလွန်ခဲ့တဲ့နှစ်အတော်ကြာကြာကလေးကနယူးဟန်ရှိုင်းယားပြည်နယ်ကစလမ်မြို့လေးမှာကျောင်းနေဘက်တွေလေယူပြိုဝင်စား12နှစ်သားအရွယ်မှာသူဟာစာပရာစီကိုချစ်ကြောင်းကြိုက်ကြောင်းဟိသစာတွေကိုအတက်တရရေးခဲ့မိတယ်ဒါပေမဲ့မင်းမပြုံမှာချစ်ခင်နှစ်သက်တဲ့သူတွေကဝိုင်းဝိုင်းလည်နေတော့သူ့ကိုအေးမဆိုင်ခဲ့ဘူးပေါ့ဒီလိုနဲ့သူလည်းအဲ့ဒီရက်ကပြောင်းရွှေ့သွားပြီးဆာဗရာနဲ့အဆက်အသွယ်ပြတ်တောက်သွားခဲ့ရတယ်ကျွန်တော်ကဖရော့ရဲ့တရားဝင်အထုပ်ပတ်တိရေးစရာဆိုတော့သူပြောပြခဲ့တာတွေကိုကျွန်တော်ရဲ့စိတ်နဲ့မှတ်သားထားခဲ့မိတယ်နောက်နှစ်အတန်ကြာတဲ့အထိဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်ဘာမှမလုပ်ခဲ့တာနောက်ဆုံးမှအဲ့ဒီဆာဗရာပီဘော်ရီဟာမုတ်ဆိုးမအပြင်းနဲ့စလန်ရက်ကိုပြန်လာပြီးနေတယ်လို့သတင်းကြားတော့တာပါပဲကျွန်တော်ကဒီအကြောင်းကို Frog ကိုဘာမှမတိုင်ပင်ပဲနဲ့သူမနဲ့တွေ့ဆုံဆွေးနွေးလို့ကြောင်းစာရေးလိုက်တာသူမစီကလာတွေ့နိုင်ကြောင်းရည်ရည်မော်နဲ့ပြန်လဲဖိတ်ကြားလိုက်ပါတယ်အသက်80အရွယ်လောက်အရက်ရှည်ရှည်သပင်ဖြူဖြူခန္ဓာကိုယ်နွဲ့နွဲ့နှောင်းနှောင်းနဲ့ချောမောလှပနေစေဖြစ်တဲ့ Sabra ဟာကျွန်တော်ကိုစီးကြိုခဲ့ပါတယ်ခုချိန်မှာအသက်အရွယ်ကြီးရင်နေပြီဖြစ်တဲ့ကဗျာဆရာကြီးကကျွန်တော်ကိုပြောပြခဲ့တယ်လို့သူမရဲ့ကျောင်းနေစဉ်ဘဝက Frost နဲ့အမှတ်တရတွေကိုကျွန်တော်ပြောပြခဲ့ပါတယ်။သူမရဲ့အကို Charge ရဲ့ Frost ရဲ့ကျောင်းစဉ်ချိန်နဲ့စနေနေ့တွေမှာတတော်တဲ့အတူလျှောက်သွားခဲ့ကြတာတွေတခြားချောချောလှလှမိန်းကလေးတယောက်ကို Frost ကအယောတဝင်နေမိရင်သူမနဲ့ Frost တို့ရံပွဲနှွဲခဲ့ရပုံတွေကိုကျွန်တော်ပြောပြခဲ့ပါတယ်။ကျွန်တော်ကအဲ့ဒီနေရာမှာကြာရှည်မနေခဲ့ပါဘူး။ချက်ချင်းပဲပြန်လာခဲ့ပါတယ်။ဒါပေမဲ့ဒုတိယအကြိမ်နောက်တစ်ခေါက်ပြန်သွားတော့မှပဲအထုပ်ပတိရေးတဲ့သူတွေစိတ်ကူးရင်တက်ပြီမဲ့အင်မတန်မှတွေ့ရခဲ့တဲ့လုံးဝမမျှော်လင့်တဲ့အဖြစ်အပျက်တွေကိုတွေ့ရတော့တာပါပဲဒီလိုပါသူမနဲ့ကျွန်တော်ဟာအရင်တစ်ချိန်ကတက်ပို့ပြီးတော့ပွပွလင်းလင်းစကားပြောဆိုခဲ့ကြရကကျွန်တော်ကပြန်ချိန်တန်လို့မတက်ရက်လိုက်မိတဲ့အချိန်မှာဆာဗရာထိုင်နေရပဲဒါနဲ့ကျွန်တော်ကနောက်ထပ်အတိအပြင်ပြောစရာများရှိပါသေးလားခင်ဗျာလို့မေးလိုက်တော့ဆာဗရာကဟုတ်ကဲ့လို့ဆိုတယ်တကယ်တော့သူမဒီအကြောင်းကိုပြောပြခြင်းလို့အချိန်အခါကောင်းကိုစောင့်ဆိုင်းနေခဲ့တာကလားသူမဟာသူမရဲ့လေယောက်ျားတည်ဆုံးသွားပြီးတဲ့နောက်မှာခလေးဘွားတဲ့ကနေခဲ့တဲ့ဒီအိမ်ကြီးကိုပြန်လာခဲ့တယ်သိပ်မကြသေးခင်ကမှသူမရဲ့အိမ်ထက်ခိုးပေါ်မှာရှိတဲ့ဖုံတွေအလိမ့်လိမ့်ကပ်နေတဲ့သင်းမောတွေအပေါ်မှာအသုံးပြုရတဲ့တစ်တာတစ်လုံးကိုဖွင့်ကြည့်ခဲ့မိတာအထက်မှာသူမတို့ဘိုးစဉ်ပေါင်ဆက်ကသိမ်းဆီးထားခဲ့တဲ့မိသားစုပစ္စည်းတွေထဲမှာသူမကျောင်းနေစဉ်ဘွားကအသုံးပြုခဲ့တဲ့ခဲတံထည့်တစ်သားတစ်တာလေးတစ်လုံးကိုရှာတွေ့လိုက်ရတယ်။သူမအဲ့ဒီတစ်တာလေးကိုလက်ထဲမှာကင်ထားရင်တစ်တာလေးရဲ့အောက်ခြေမှာလျှို့ဝှက်အန်ဝှက်လေးတစ်ခုပါတာကိုရုတ်တရက်သတိရလိုက်မိတယ်။ပါလွားတဲ့တစ်သားအောက်ခြေလေးကိုအပြင်ဘက်တွန်းထုတ်လိုက်ရင်အဲ့ဒီအန်ဝှက်လေးကပွင့်သွားရော။သူမလည်းအဲ့ဒီအန်ဝှက်လေးကိုဆမ်းပြီးတော့ဖွင့်ကြည့်လိုက်တော့အထက်ကစာလေးတစ်ဆောင်ထွက်ကြလာတယ်။အဲ့ဒီစာလေးတစ်ဆောင်ဟာ1886ခုနှစ်လောက်ကစောင်းရာသီမှာ Frost ကဆာဗရာဘီစီကိုရေးခဲ့တဲ့စာတွေပါပဲ။အဲ့ဒီစာရီကိုသူမကျွန်တော်ကိုကြည့်စီခြင်းမိလေသူမဟာဇပွဲတစ်ခုရဲ့အန်ဆွဲတဲ့ကအဲ့ဒီစာရီကိုထုတ်ပြီးတော့ကျွန်တော်ကိုပေးလိုက်တဲ့အချိန်မှာစာလောကရဲ့အင်မတန်မှထင်ရှားကျော်ကြားတဲ့ပုဂ္ဂိုလ်ကြီးတဦးရဲ့အစောဆုံးရေးသားထားတဲ့အကြောင်းအရာတွေကိုရုတ်တရက်မမျှော်လင့်ပဲရရှိပိုင်ဆိုင်တော့မှာပဲဆိုတဲ့အသည့်နဲ့ကျွန်တော်ဟာအကြီးအကျယ်စိတ်လှုပ်ရှားနေခဲ့မိပါတယ်ကျွန်တော်အဲ့ဒီထဲကစာတစ်ဆောင်ကိုစပြီးတော့ဖတ်ကြည့်လိုက်မိပါတယ်စာထဲမှာရေးထားတာကတော့မင်းပေးတဲ့တည့်ရက်တွေကိုကိုသိိတ်နှစ်သက်တယ်ဒါကြောင့်စာအုပ်ထဲမှာအမျက်တနှိုးညှက်ပြီးတော့တင်းထားလိုက်တယ်နောက်တစ်ဆောင်ထဲမှာကတော့ဒုနှစ်ယောက်မကြာခဏရံပြစ်ဒေါသပုံထနေကြရတာကတော့ပျော်စရာမကောင်းပါဘူးဒါကြောင့်ဒုနှစ်ယောက်တငယ်ချင်းအဖြစ်နဲ့ရေရှည်တီတက်နိုင်မလားဆိုတာကြည့်ကြရအောင်ကျွန်တော်ကိုကျွန်တော်မထိနိုင်ပဲခမ ्याओं ချစ်မိခဲ့တယ်ခမ ्याओं အယူအမှုနဲ့တန်တန်ဆွဲဖြစ်ခဲ့တာတွေကိုခံစားမိတိုင်းကျွန်တော်ကိုကျွန်တော်ဒေါသထွက်ခဲ့မိပါတယ်ကျွန်တော်အဲ့ဒီစာကိုဖတ်ပြီးတော့အချစ်စိတ်မှုန်နေတဲ့လူရွယ်လေးတယောက်ရဲ့ပြင်းထန်တဲ့ခံစားချက်နဲ့ပေါက်ကွဲမှုကိုသတိပြုခံစားမိခဲ့ပါတယ်။အဲ့ဒီစာဒီရဲ့တွေးရှိချက်အရေးပါပုံကိုဆာဗရာဘီဘော်ဒီကတော့ရိပ်မိပုံမရဘူး။ဒါကြောင့်အဲ့ဒီစာတွေကိုဆာဗရာကကျွန်တော်ကိုလည်းပြီးရောဒီစာတွေရဲ့ဈေးကွက်တန်ဖိုးကတိတ်ပြီးတော့မြင်မာနေတာကြောင့်
ceno ni ne lassa opine lakan boya ma phit nai chaung chin pya ya ba de dai mae tu ma ni ne di sa ri o massachusetts pi ne ahs myo ma shi de joun pi tu sa ji dai ga robert pro ye sa mu ri su saung tha ya ni ya ko hlu dae nai ma la so ra o sin sa bu pyo ro tu ma tabo tu ke ba de nau ye a nei nge twe ma be sa mu mya su saung tha ya pya dai mu si o ai di sa ri ceno ko dai po pi ke ba de ceno o ga bya sia ji frost ga သူရဲ့ကိုရေးကိုရာကိစ္စမှာဆက်ဆက်ဆူဆူလုပ်တယ်လို့ထင်မှဆိုရင်တည်းအဲ့ဒီစာတွေကိုလက်ခံရရှိကြောင်းကိုနှိယဝတ်ထားဖို့ပြတိုင်မှုချာအာဂရင်းကိုပန်ကြားထားခဲ့ပါတယ်စာရီယိုမပြောက်ပြက်အောင်အနောက်ဘက်ကအမာခံလှုပ်ထားဖို့စာရွက်ထူထူနဲ့ထုပ်ပိုးသိမ်းဆီးထားပြီးကျိုးစာတစ်ခုနဲ့အထုပ်အပေါ်ကချီထားဖို့ရယ်ပြီးရင်အပေါ်ကရောဘတ်ဖရော့အသက်ရှင်နေစဉ်ကာလတစ်လျှောက်လုံးဒီအထုပ်ကိုဖွင့်မကြည့်ဖို့စာတန်းကပ်ပြီးစာကြည့်တိုက်ရဲ့အခန်းတစ်ခုထဲမှာသိမ်းဆီးထားဖို့ကျွန်တော်ကစာကြည့်တိုက်မှုကိုမြစ်တရက်ခံခဲ့ရပါတယ်တကယ်လို့သာကာယကံရှင်ရောဘတ်ဖရော့သာရောက်မလာခဲ့ဘူးဆိုရင်ဒီလျှို့ဝှက်ချက်ဟာကျွန်တော်တို့ထားခဲ့တဲ့အတိုင်းတည်ရှိနေမှာပါဖရော့စ်ကလည်းအဲ့ဒီအခန်းထဲမှာပဲသူစောစောကရေးဖွဲ့ထားတဲ့ကြပြအချုပ်ကိုခိုင်ခန့်တဲ့တတ်ထုတစ်တာတစ်သေးလေးတစ်ခုထဲမှာထည့်ပြီးသိမ်းထားခဲ့တာကိုခမကျွန်တော်ပို့ထားတဲ့စာလေးဆောင်စာကြည့်တိုက်မှုစီရောက်လို့သိမ့်မကြခင်မှာပဲသူကရုတ်တရက်မမျှော်လင့်မဲသူရေးထားခဲ့တဲ့ကြပြတွေကကြပြတစ်ပုဒ်ကိုယူဖို့ပြတိုက်ကိုရောက်လာခဲ့ပါလိရောပြတိုင်မှုဂရင်းကဖရော့ကိုအခန်းထဲကိုလိုက်ပို့ခဲ့ရတယ်။ဖရော့ကတစ်တာလေးတဲ့ကသူ့လိုချင်တာကိုဖွင့်ယူပြီးလို့တစ်တာကိုပြန်ပိတ်မှာဟိုဟိုတီတီစောက်ကြည့်ရင်းနဲ့အလိုဓာတ်ဘာဘာလိမ့်လို့မေးလိုက်တယ်။ဂရင်းကလည်းလျှို့လျှို့ဝှက်ဝှက်ထားရမယ့်စာကိုအနီးနားကစင်တစ်ခုပေါ်မှာတင်ထားခဲ့တာကိုခမဖရော့ကစာတုပ်ကိုကြည့်ရင်းနဲ့ဗဇက်ကအတန်ထွက်လို့စာကိုအော်ဖက်လိုက်တယ်။အလိုရောဘတ်ဖရော့အသက်ရှင်နေစဉ်ကာလတစ်လျှောက်လုံးဖွင့်မကြည့်ရလို့ဆိုပါလား။သူကစာကြည့်တိုက်မှုကိုစွတ်စွဲတဲ့မျက်လုံးတွေနဲ့စိုက်ကြည့်လိုက်ပြီးဒါခမရလက်ရည်ပဲမစ္စတာဂရင်းဂရင်းလည်းမျက်နှာနီးရဲပြီးဟုတ်ဟုတ်ကဲ့ဒါပေမဲ့လာရီသွမ်ဆင်ကအခုလိုရေးပါဆိုလို့ရေးထားရတာပါဖရော့စ်ကရှင်းပြနေတာကိုစောင့်မနေတော့ဘဲနဲ့စာတုပ်အပေါ်အကျိုးဆွဲဖြက်အပြင်ကထုတ်ပိုးထားတဲ့စက်ကူအထူကိုထုတ်ယူဖက်ကြည့်လိုက်တော့တယ်စာရီယိုလည်းဖက်ပြီးရောလူကြီးလူကောင်းအဖိုးကြီးဟာစာရီယိုစင်ပေါ်မှာပြန်တင်ထားလိုက်တယ်ပြီးတော့စကားတစ်ခုမှမပြောတော့ပဲလှည့်ပြီးတော့စာကြည့်တိုက်ထဲကထွက်ခွာသွားခဲ့ပါတော့တယ်။ Green ကဖြစ်ပြက်ခဲ့တဲ့မြတ်အလုံးစုံကျွန်တော်စီစာရေးပြီးတော့တောင်းပန်ခဲ့ပါတယ်။သူ့စာထဲမှာကဗျာဆရာကြီးဟာတော်တော်စိတ်ဆိုးနေပုံရတယ်လို့ဖော်ပြထားတယ်။ကျွန်တော်ကတော့အတော်ကြီးကိုစိတ်ပူနေခဲ့မိပါတယ်။တကယ်လို့ Frog ကသာသူ့ရဲ့ခွင့်ပြုချက်မရပဲသူ့ကိစ္စမှာကျွန်တော်ကဆက်ဆက်ဆူဆူလုပ်ခဲ့တာကိုခွင့်မလွတ်နိုင်ခဲ့ဘူးဆိုရင်ကျွန်တော်သူ့ရဲ့အထုပ်ပတ်တိကိုရေးသားပြုစုဖို့ကိစ္စဟာစတော့မဆက်ရသေးဘူး၊လက်ထိတန်ဖို့ပဲရှိတော့တယ်။သူကျင်းတဲ့အောင်ကျွန်တော်ဘာလုပ်ရမလဲအကောင်းဆုံးကတော့သူဒေါသထွက်နေရကနည်းနည်းအေးဆေးငြိမ်သက်သွားတဲ့အထိဆောင်ပြီးဒီကိစ္စနဲ့ပတ်သက်လို့သူဘာပြောမလဲဆိုတာကိုစောင့်ကြည့်ဖို့ပါပဲဇွန်လရောက်လာတဲ့အထိဘာမှမဖြစ်သေးဘူးခမသူနဲ့ကျွန်တော်အစီအစဉ်ချထားတဲ့အတိုင်းဗျာဆရာကြီးနဲ့အချိန်အတော်ကြာကြာနေဖို့ကျွန်တော်ဟာဘာမောင်ကိုရောက်ခဲ့ပါတယ်ကျွန်တော်ဟာသူ့ရဲ့ယာကင်းထဲကိုရောက်လာတဲ့အချိန်မှာသူဟာဆလက်ရွက်မျိုးစေ့တွေကိုအတန်းလိုက်ကျဲချစိုက်ပျိုးလို့နေပါတယ်သူကကျွန်တော်ကိုယဉ်ကျေးပြူငါစွာနဲ့ခရူးကြိုပြုတ်ခဲ့ပြီးသူ့ရဲ့ညွန်ကြားချက်ကလည်းစဉ်စားချင်းချင်းညံရှိတယ်လို့ဆိုရပါမယ်။သူကကျွန်တော်ရဲ့မြို့နေအပေါ်ဝစ်စုံကိုချွတ်ပြီးဆလက်ရွက်တွေမညှို့နှွမ်းခင်မှာမြေကြီးထဲမှာစိုက်နေအောင်သူ့ကိုကူညီခြင်းအပြင်ကျွန်တော်ကယာသမားဘွားကလာတယ်ဆိုတာကိုတက်တည်ပြခိုင်းခဲ့ပါတယ်။အလုပ်လုပ်လို့လည်းပြီးရောသူနဲ့ကျွန်တော်အပေါ်ဒက်ကသူ့ရဲ့အခန်းထဲမှာကြောက်သားမီးလင်းဖို့ရှိမှထိုင်ခဲ့ကြတယ်။ Frog ကသူမွေးထားတဲ့ကြက်မတွေကိုမြေခွေးတကောင်ကဘလို့နှောက်ယှက်နေတယ်ဆိုတာကစကားဆတယ်။ "သူကကျွန်တော်ကလည်းလှင်လှင်မြန်မြန်မတုတ်ပြန်နိုင်ခဲ့ဘူးခမ။ဇလန်းမှာကျွန်တော်လူငယ်ဘဝနေကလေးကဒါမျိုးတကားမှဖြစ်ခဲ့ဘူး။အဲသူစကားတဝက်တစ်ပြက်မှာပဲမပြီးဆုံးသေးတဲ့ကိစ္စကဘွားကနေပေါ်လာခဲ့တယ်လေ။ဇလန်းဆိုတဲ့နာမည်ကသူ့ရဲ့ရှေးအောင်နောက်ဖြစ်တွေကိုသတိရသွားစေပြီးသူ့ရဲ့မျက်နှာအမူအရာတမဟုတ်ချင်းပြောင်းသွားခဲ့ပါတယ်။သူကရှေ့ကိုကိုင်းပြီးသူ့ရဲ့ညာဘက်လက်ညှိုးကျွန်တော်ရဲ့နှာခေါင်းအောက်ဘက်မှာဟိုဟိုဒီဒီလှုပ်ရမ်းရင်းကခမရပဲခမရပဲခမရကျုပ်ကိုဘာလုပ်ခဲ့တယ်လဲလို့ပြောရင်ဂျုံစာကြည့်တဲ့ကဇာတ်ကြောင်းကိုပြန်လှန်ပါတော့တယ်။သူကစာတုပ်ပေါ်ကစာကြောင်းကိုမြင်ပြီးတဲ့နောက်မစ္စတာဂရင်းကကျွန်တော်နာမည်ကိုထုတ်ဖော်ပြောရမှာဒီကိစ္စကျွန်တော်လက်ချက်ပဲလို့သူသိကြောင်းသူ့ကိုလည်းကျွန်တော်ကဘာမှကြိုတင်မတိုင်မင်ခဲ့တော့ဒေါပွားနာကြီးစိတ်နဲ့သူဘာလုပ်နေတယ်ဆိုတာကိုသဘောမပေါက်ခင်ပါတယ်။သူကအထုပ်ကိုဆွဲဖြဲပြစ်ပြီးနေပြီဖြစ်တဲ့အကြောင်းအဲ့မဲ့သူစပြောလိုက်တဲ့စကားနဲ့ပဲသူ့ရဲ့နာကြီးစိတ်တွေကပြည့်လွင့်သွားပြီဆိုတာကိုကျွန်တော်သိလိုက်ရပါပြီ။အော်ချစ်စရာကောင်းလိုက်တဲ့ဆာဘရာ။သူအဲ့ဒီစာတွေကိုဖတ်နေခဲ့စဉ်တော့
तुहा भलाउ थी टेगा दरिया ज़ियारी लुआ मुमु आउ मा निम्यो गे रे सुराओ बदु गा मा नाले दबो पाउ नाइले में मौ फू लो तुहा प्यो बारे नाउ सों साले फट पी यो तुये म्यलो ऐ ने मा स्वे म्ये सई ने म्ये रिया पी श्यान नि गे रे मिस्टर ग्रीन गा तु म्ये ले नि रा गो म्ये तवा मा सो लो तुहा सोए नि गे बी तु बदु गो मा नाउ थे सगा मा प्यो नाइ नो उ दा ने तु ले टचो रे लिट ठ्व ला गे रो रे फ्रो आ तु सगा गो जेट लाइ लो तखान लों ले ញ៉ៃ ता टेक सई दोया ဒီ တခါ မျက်ရည် လဲ ရတာ ကျွန်တော် ပါ ချက်ချင်း ပဲ သူ့ အမူအရာ တွေ ပြောင်း သွား ပြီ သူ က ကျွန်တော် ကို တက်တယ် ကြီး စိုက် ကြည့် ပြီ ဒါ နဲ့ ခမ्या သူ့ ကို တွေ့ ခဲ့ တယ် ဟုတ် စား လို့ တီတီ ငြိမ် ငြိမ် မေး လိုက် ပါတယ် ကျွန်တော် က ခေါင်း ငြိမ် ပြ လိုက် တယ် ဘမာ တွေ့ ခဲ့ တာ လဲ ဗျ စလမ်း မှာ ပါ သူ ကျွန်တော် ကို စိုက် ပြီးတော့ စိုက် ကြည့် နေ ခဲ့ တာ ကျွန်တော် ကလည်း ရှေ့ ကို ဆက် ပြီးတော့ မ ပြော ရ တော့ ဘူး တိတ် စိတ် နေ တာ က မတက်မတာ ဖြစ် စေ တယ် နောက် ဆုံး တော့ သူ က သူ့ ကို သူ ပြော သလို ਨੇ နှစ် ပေါင်း 60 တောင် ရှိ ခဲ့ ပြီ ကျွန်တော် လည်း तू ပြောတာ ကြားရ အောင် ကိုကို ရှေ့ ကို ကိုင်း လိုက် တယ် နှစ် ပေါင်း 60 လုံး လုံး ကျုပ် သူ့ ကို လုံးဝ မ မေ့ ခဲ့ ပါ ဘူး လို့ ပြော ရင် ကိုကို ရှေ့ ကို ကိုင်း လိုက် ပြီး တီ ငြိမ် တဲ့ အတန် နဲ့ ကျွန်တော် ကို ပြော လိုက် တာ က တော့ ခင်ဗျာ စ ပြော နိုင် ပါ ပြီ ကျေးဇူး ပြု ပြီး तू နဲ့ ပတ်သက် လို့ အစ က နေ အစုံ ခရီးစည် တွင်း ကြ ကျွန်တော် ကို ပြောပြ ပါလား ခင်ဗျာ ဤ ဝိတု အိန္ဒိယ ရေ ပြီး ပါ ပြီ